မြန်မာရုပ်ရှင်လောကကနာမည်ကြီးမင်းသမီး၅ဦးအထက်ပါဝင်တရုပ်ဆောင်ထားတဲ့ရက်ကွက်ပြင်မနှစ်ရုပ်ရှင်ဆက်ကားရဲ့ကတော်ဝဲအခမ်းအနားကိုဖေဖော်ဝါရီလ25ရက်နေ့ကရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့ရုပ်ရှင်အစီအယုံခန်းမမှာကျင်းပခဲ့ပါတယ်။ရက်ကွက်ပြင်မနှစ်ရုပ်ရှင်ဆက်ကားမှာအထက်ပါဝင်တရုပ်ဆောင်ထားသူတွေကတော့တရုပ်ဆောင်အကယ်ဒမီမွမွမြင့်အောင်အကယ်ဒမီစိုးမြတ်သူစာအကယ်ဒမီထွန်းအင်ဒရာဘိုအကယ်ဒမီခိုင်သိန်းကြီးအေးမြတ်သူဘေဘီမာဖေလူဝခင်လှိုင်နဲ့ဒိန်းထောင်စတဲ့အနုပညာရှင်တွေကအဓိကပါဝင်တရုပ်ဆောင်ထားပါတယ်။ရက်ကွက်ပြင်မနှစ်ရုပ်ရှင်ကတော့ပေးပွဲအခမ်းအနားကိုတက်ရောက်လာခဲ့တဲ့တရုပ်ဆောင်အကယ်ဒမီမွမွမြင့်အောင်အကယ်ဒမီထွန်းအင်ဒရာဘိုအကယ်ဒမီခိုင်သိန်းကြီးတို့ကလည်းဒီစကားမှာသူတို့ပါဝင်ဖြစ်ခဲ့ပုံကိုအခုလိုပြောပြပါတယ်။ဒီကားထဲမှာအရင်အရှိကားမှာပါခဲ့တဲ့မင်းသမီးတကယ်မင်းသမီးကြီးတွေရဲ့ပြိတ္တအားကြောင့်လဲပါမယ်ပေါ့နော်။အခုကျတော့ဒီ producer ရဲ့ director ရဲ့ idea ပေါ့နော်။သူတို့ရဲ့ဒီလို idea လေးနဲ့ရိုက်နိုင်တာကိုလည်းချီးကျူးပါတယ်။နော်။ဥမာမခိုင်ဆိုလို့ရှိရင်ယင်ကားမှာလည်းအဲ့လိုပဲဆက်စုမယ်၊မှုရမယ်ပေါ့အမှုစိန်ပေါ့။ဒီကားမှာလည်းအဲ့လိုမျိုးလေးအမှုလေးပါပဲ။ Fighter Castle မျိုးရဲ့ဒီမတွေနဲ့တွားတဲ့ကားပေါ့နော်။ဥမာစွာချယ်မတို့ဝဲစားမတို့ဘာမှညာအဲ့မတွေမတွေနဲ့များစွာဗီဒီယိုတွေထွက်ခဲ့ပါတယ်။အဲ့တော့ကလည်းကျွန်မတို့တစ်ချိန်လုံးနှားခဲ့ပါတယ်။ဒါပေမဲ့ကျွန်မဘယ်တော့မှလက်မခံခဲ့ဘူးပါ။အဲ့ဒါဘာကြောင့်လဲဆိုတော့သူကမတယောက်တည်းနဲ့ဇာကားတစ်ခုလုံးကိုတာဝန်ယူရမှာဖြစ်တဲ့အတွက်ပုဂ္ဂိုလ်ကိုယုံကြည်မှုနည်းလို့ကျွန်မလက်မခံခဲ့တာ။အခုတော့ကျွန်မက lifestyle လည်းနည်းနည်းပြောင်းလာတဲ့အချိန်မှာကိုယ်ကိုယ်တိုင်လည်းပေါ့ပေါ့ပါပါပြောပါပါနေလို့တယ်။နော်ဟာတာ plot တွေလည်းလုပ်ကြည့်ခြင်းနဲ့သူများဟာတာတွေကိုလည်းကို enjoy လုပ်ခြင်းနဲ့ကိုပေးမဲ့ဟာတာကိုလည်းတရားပြောစီခြင်းနဲ့ဒါမျိုးလေးစိတ်ပြောင်းလာတဲ့အတွက်နောက်တစ်ခုကမပေါင်းများစွာတွေကမလေးတမအနေနဲ့တာဝန်ခွဲခြမ်းယူရမှာဖြစ်တဲ့အတွက်လက်ခံပေးတာ။ကျွန်မလည်းမလုပ်ဘူးတော့စူးစမ်းရမှာဖြစ်တဲ့အတွက်နည်းနည်းတော့တခြား drama တွေထက်တော့ကျွန်မစိတ်လှုပ်ရှားမှုရှိပါတယ်။အဲမမတို့မှာတော့တစ်ခုရှိတာပေါ့ပထမတစ်ခုတကယ်ပြည့်စက်ချက်နောက်တစ်ခုဘလောက်ကြက်အောင်စူးစမ်းမယ်ဆိုတာဝန်တစ်ခုတော့ရှိသွားတာပေါ့နော်။ခွင့်ရတော့ရရတယ်ဒါပေမဲ့သူအဖွင့်လေးကဇာဆန်းနေဆိုမပြောလို့မကောင်းပြည့်သက်ကြည့်မှကြည့်ရမယ်သူကဟိုနည်းနည်း surprise လေးလုပ်ပြီးတော့ဖွင့်ထားတာပေါ့လေအဲဖွင့်လေးတော့တော်တော်ကြိုက်တယ်မဟုတ်အဲနောက်မြေပုံကိုလိုက်ရှာကြတယ်ဇလန်းမှာပဲမြေပုံလေးအပြိုင်ဆိုင်ရှာကြဟိုဦးနည်းနည်းကိုလည်းဘုရားအဲ့မှာဟိုလူရိုက်မှုလောက်နဲ့လူတက်မှုလောက်ဟိုလူရိုက်မှုလောက်နဲ့ထောက်ကြသွားတယ်အဲဒီမှာအဲမမညမမိမိခိုင်တို့ train တာဘူတို့ဒေါ်နည်းနည်းဆန်းနည်းတို့သွားစုံနေအဲ့လိုမျိုးလေးပေါ့ရက်ကွက်ပြင်မနှစ်ရုပ်ရှင်ဆက်ကားကို director ခင်စောမျိုးကရိုက်ကူးမှာဖြစ်ပြီးဇလန်းဦးအောင်ဝင်ဇန်ညုံးကိုတော့နေကြည်အောင်တက်ကရေးသားထားပါတယ်ဒီဇက်ကားကိုတော့ match လ5ရက်နေ့မှာစတင်ရိုက်ကူးမှာဖြစ်ပါတယ်ဒီဇက်ကားကိုရန်ကုန်နဲ့ငွေဆောင်တို့မှာတွားရောက်ရိုက်ကူးမှာဖြစ်ပြီးမြေပုံနဲ့ရေနာတွေကိုရှာဖွေတဲ့ဇလန်းပုံစံကိုဟာတာနှောကရိုက်ကူးသွားမှာဖြစ်ပါတယ်ဖေဖော်ဝါရီလ26ရက်နေ့မှာတော့ရက်ကွက်ပြင်မတက်ရုပ်ရှင်ဇက်ကားကိုရန်ကုန်နဲ့မန္တလေးမြို့တို့မှာစတင်ကရုံတင်ပြသတော့မှာဖြစ်ပါတယ်